Now the video mara jaro the Roranda image can be ma jaro labare the image the pidwa on Photoshop blue post version lumless ra ushimama pibare. Now the posa jaro post version lumes in jaro ma Photoshop scale ra shibu abare. Now a Photoshop scale being jaro image the composition load change into concept the nale pulu abare. Now go ma amu concept the namle de Photoshop scale machine de so jaro a jolly lama pibare or amu dress in jaro balu homeless so jaro P.S.T file bare or the P.S.T file jaro ma volume naku tongula jaro beta bare but a P.S.T file ma power the tree ma landscape the background the grass the along UV jaro ba ma the amle so jaro Rorana malamyo the bia ma phit bare as so jaro Rorana ria pubio la ba la ma phit bare Now, General Photoshop ma post version lo bude yue che shi de so yin General video ma Rorana lo de chain jang yin jodin plan swai khai ba uma phit General landscape design ba lo phit mle tip ni ya be ni ya ma the mle background ba phit mle so a General jodin plan swai khai ma asin pi ma phit ba de mo yin General Photoshop ma la bi yo post version lo de chain jang yin tot li akhat khai twin ma phit ba de Now, but was only the Shima Saints Solishi on landscape grass leaf and Yotakebare, the image car grass leva. Now, I'm mutation giant who 3 Tama, Jaroye, Rorana, perspective, Jaro, Telite, image, perspectica, approximately Lambio, Tatama Pibare, a Calabons, approximately perspective, Matubu Sui, Jaroye, grass dia, real estate Jama, Hobau, now at who 3 Tabo Lubare. Now, Jonathan giant, Jaro, the image to Kudu, Lamio Mobile, Jara, grass go, the area, Lamio Luchinaba, Jaro the end of polygon lasso tool in selection lamio looked at selection of your change John Mexican Vido, Lambido, the grass day Lambio take a bare, a John Shima, John Grass day Lambio Yashido Mapshabare. Grass type you know by Malay or the map and good and to Yabare, Ballet, so depends on the share, depends on the wall share or Piani Bare, or the grassy Alma Yadabana, Bajansolia, Alma Share Janova, Joriani image cool and Papiame. Okay, the Mason Shero, Sound Bio Jania, made the Mason to a share the son in Nelly, or the Pago Trania Shabare, a John Balu less, Lucien, John Slashing Lodes, Slashing Racing Giant, Kuchare, Slashing 2 Lamio Tonuiane, at Tomiation John Balu, don't say brush to Tombi John Black Calale, Lamio Telebare, or the Mason Road Ma, the Ponzali, Sansanli, Slashing Lobio, John Black Calale, Lamio Telete, Pilo Befa Mason in a Jaro, Polygon Lazo to necessarily Madame Aviation Giant, the Calale, Lamio Telebare, or the Matkutri Tachi Mason into the Opacity 100% Tabau, but also in Jaro, Loma, Bono, the bones and Memation Mason into a share to Bamobau, Camian and Memation or Semibu, or Jara, MU, Brush Tombido, Black Color Aviation Giant to Opacity, Lambio, Shotabi and Mapshabare, or MU Shota Madale, Jara, no machine object Lemiame, Piro Bale, Piamless, and real estate bones and share Miduya Mapshabare, Raja, my share less in Bigabi, John Lucina, Grass Leja, Bisura, John Dimabalo, Lunes, and Lutua, Lanley Lua. Ramu Lutola, John Balutale, so in Wetare, P.S.T. fan, Ibido, Jarua, Dilani Lambido, Utabare, no lounge Mesole, Jaro, P.S.T. fan, Lupin, so to a lower day, Jaro, Lucina, Bones in Sansanli Lucinava, a John Balule, so editing Ibido, Jaro, transform to Lambio, Julia, Ubio, Change, Jaro, Lucina, Bonsaya, transform Lucabare, Rotega sound near Boma, Jara, A. Transformation Lenary, sound of Shibare, the boy tire perspective, Lamio, Kanya, Shibare, or Amulation. John Mabayala lesson in my landly Yalama Pibare. Get up, you know, my Jaro background, my tree in me, I ain't built the Baja, my Pierre, the Jambo Jaro background image to go, Sabio Tongamare, or Jaro the image labor. The image map away by Alon Toma Mobile, a John Ledger, the image go John Baluke, so my Max Lilamio Tone, or Mesomation giant image to Kulo, Jaro, Mamia, or John Black Color Lamio Philo Cabare, or a black color Philo Biano Maro Jaro, my brush deal Lamio Tone, Tomiation giant or white brush line, luckily PB or Lucian Navapo, brush deal don't be or check Cabare, a Jaro John the Tipping Lane, Polar Pibare. Jaro the background image tape no maro Jaro Pubio the Bawa Jalo Jaro the image mat the Benichu Lamio Tekadivare Umabana Jaro the Noma the Benipone Punzali Pandibu Draba Take the Benia Bales and Jarima and Yapamaso John the Tipping Lamio Teravare no at the Lamio Times and John Dipoma Bonia Pivare the Oma Jarbam Shibau John Gon Lepli Pibio Shibame Camian John Lueda Pound Lamio Tonavare Raku Nine Lueda Pound Lamio Tonchalo Yavare Lueda by Swim Chalalu Pierre change John Dimio, Ponza, Max Lamio, Tombi, Brush Nepeluyare, Tomo John, the Iris Nelamio, Peluya Bare.
ထဲလာပြီးနောက်မှာကျွန်တော်ဗာ image ကိုလမ်းပြောထည့်ခဲ့သေးတယ်ဆိုရင် tree တွေကိုထပ်ပြောထည့်ခဲ့သေးတယ်ဒီမှာဒီဘက်မှာလည်းလမ်းပြော tree ထည့်ခဲ့တယ်ဒီ tree ဆိုရင်လည်းကျွန်တော်တို့က PSD file တွေလမ်းပြောယူထားပါသူ့မှာဆိုအတွဲလိုက်ရေးလမ်းပြောပါတယ်ကျွန်တော်လိုအပ်တဲ့ပိုင်းကိုပဲလမ်းပြောထည့်ခဲ့တာပါပြီးတော့ move လေးနဲ့လိုအပ်တဲ့ပိုင်းကိုပဲလမ်းပြောရွှေ့ပြီးတော့ထားလို့ရပါတယ်Okay ပြီးတော့ကျွန်တော်ဒီမှာနောက်တစ်ပင်နဲ့ပင်ထားရသေးတယ်ဒီမှာ clean နေတယ်မဲ့ဒီမှာဆိုရင်ဘယ်ဖက်မှာမြင်ရတဲ့အစွန်းလေးနည်းနည်းလေးထွင်နေတဲ့ပင်ပေါ့နော်ကျွန်တော်တို့ကဒီအိမ်ထဲမှာစိုက်ထားတဲ့ပုံစံလေးပေါ့ပေါ့နော်လောက်ထားတာပေါ့ဒီမှာ clean နေမယ်ဒီမှာလည်းဘောင်းစိန်နောက်တစ်ပင်တစ်ခုလေးရှိတယ်အကောင့်လေးဘောင်းစိန်ကျွန်တော်ဒီပုံစံနည်းနည်းလေးထိုးထွက်အောင်ပြင်ချင်လည်းရပါတယ်အိမ်နောက်ဖက်မှာရှိနေတဲ့ landscape ပြီးတော့မှာတော့ကျွန်တော်ဆက်လက်ပြီးတော့အိမ်ရှိမှာလိုအပ်တဲ့အပိုင်းကိုဆက်ပြောထည့်ခဲ့ပါတယ်ပထမဆုံးထည့်ခဲ့တဲ့အပိုင်းတော့ကျွန်တော်ဒီမှာ shadow တွေကိုလည်းပြောထည့်ခဲ့ပါတယ်ဒီ shadow တွေဘာကြောင့်လည်းပြောထည့်ခဲ့ရလဲဆိုရင်ကျွန်တော်အိမ်ရှိမှာတဲ့တစ်ပင်လေးစိုက်ထားတဲ့ပုံစံလေးပေါ့နော်တစ်ပင်တွေကနေပြီးတော့အရေးလေးဒီအိမ်ဖက်ကိုကြာနေတဲ့ပုံစံ illusion ဖန်တီးချင်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီ shadow တွေကိုလည်းပြောထည့်ခဲ့တာပါအိမ်ရှိမှာကျွန်တော် object တွေထည့်တဲ့ချိန်ကျရင်လည်းကျွန်တော်အချက်တစ်ချက်ကို view ဆက်ပေးရမှာဖြစ်ပါတယ်ပထမဆုံးတစ်ချက်တော့သူ့ရဲ့ lighting ပါဒုတိယတစ်ချက်တော့ဘောင်းဆိုရင် shadow ပါ lighting ကိုကြည့်တဲ့ချိန်ကျရင်လည်းကျွန်တော် sunlight ကဘယ်နေဘယ်ဖက်ကိုလမ်းပြီးတော့လာနေရလဲပြီးတော့ shadow ကကျွန်တော်ဘယ်ဖက်ကိုကြာနေရလဲညာဖက်ကိုကြာနေရလားပြီးတော့ sound နေရလားတက်တက်ရှိနေရလားအချက်တွေကို view ဆက်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ဒီမှာထည့်ထားတဲ့ share rule လဲကျွန်တော်ကိုယ်တိုင်ဖန်တီးထားတာမဟုတ်ပါဘူးကျွန်တော်ဝယ်ထားတဲ့ PSD file ကနေပြီးတော့လမ်းပြီးတော့ထည့်ထားတာပါကျွန်တော်ဒီကနေဒီကောင်တွေကိုလမ်းပြီးတော့ move လုပ်ပြမယ်ဒီမှာမြင်တဲ့အတိုင်းပါပဲPSD file တွေလမ်းပြီးတော့ယူထားတဲ့ share rule ဖြစ်ပါတယ်ကိုကြိုက်တဲ့အနေထားကိုကြိုက်လို့ရွှေ့ပြီးတော့ဒီ share rule ကိုလမ်းပြီးတော့ထည့်လို့ရပါတယ် Okay အမျိုးထည့်ပြချိန်ကျရင်ဒီ share rule ကဒီ share rule နဲ့ compare လုပ်မယ်ဆိုရင်ဒီ share rule ကနည်းနည်း light ဖြစ်နေတယ်link နေရပါတော့ဒီ share rule ကနည်းနည်းမောင်းနေတယ်အဲ့ဆိုကျွန်တော်ဘာလုပ်လို့ရလဲဆိုရင်ဒီကောင်တွေကိုကျွန်တော်တို့ duplicate လဲလုပ်လို့ရတယ်ပြီးတော့ဒီကောင်လည်းကျွန်တော်ဘာလုပ်လဲမလဲဆိုရင် duplicate လုပ်လို့ရပါတယ်အမျိုးအတိုင်းမောင်းသွားပြီးဆိုရင်လည်းကျွန်တော်ဘာလုပ်လို့ရလဲဆိုရင်ဒီကောင်တွေရဲ့ opacity တွေကိုလမ်းပြီးတော့ short လို့ရပါတယ်အချိန်ကျရင်ကျွန်တော်တို့ကဒီဘက်မှာရှိတဲ့ share rule နဲ့ကိုင်းညီအောင်ချိန်ကြည့်လို့ရပါတယ် Okay အဲ့ဒါပြီးတော့မှာတော့ကျွန်တော်ဒီ ancient မှာပါရေးဆက်ပြီးတော့လုပ်ခဲ့လဲဆိုရင်ကျွန်တော်တစ်ပင်လေးလမ်းပြောဆက်ခဲ့ပါတယ်အဲ့တော့အမှဆက်ခဲ့တဲ့တစ်ပင်လေးတော်တော်များလည်းကျွန်တော်ဝယ်ထားတဲ့ PSD file နေပြီးတော့လမ်းပြောထည့်ခဲ့တာပါ Okay အဲ့တော့ထည့်ခဲ့တဲ့တစ်ပင်လေးကိုတစ်ချက်လမ်းပြောကြည့်ကြည့်အောင်ကျွန်တော်ဒီမှာဒီတစ်ပင်လမ်းပြောထည့်ခဲ့တယ် Okayဒီတစ်ပင်လေးပါဒီမှာကြည့်လိုက်ပါဒီမှာဆိုရင်လည်းတစ်ပင်ထည့်တဲ့အချိန်ကျတော့ဘာဖြစ်နေလဲဆိုရင်ဒီတစ်ပင်ကဒီတောက်မှာရှိနေတယ်ဒီတစ်ပင်ကပေါင်းဆိုရင်ကျွန်တော်တို့အမှန်တကယ်ဒီ wall ရဲ့အရေးကလမ်းပြောကျနေရမှာဖြစ်ပါတယ်အဲကြောင့်ကျွန်တော်ဘာလုပ်လဲဆိုရင်ဒီမှာ black brush လေးနဲ့လမ်းပြောခြေလိုက်တယ်ခြေပြောပေါင်းဆိုသူ့ပေါ်မှာအရေးလေးကျအောင်လုပ်လိုက်တယ်ပြီးတော့ပေါင်းဆိုသူ့ opacity လေးကျွန်တော်48လောက်လမ်းပြောထားလိုက်ပါတယ်ဒီမှာမြင်တွေ့နိုင်ပါတယ်ဒီကောင်ကိုကျွန်တော် off လုပ်လိုက်မယ်အဲဆို link နေတယ်ကျွန်တော်ဒီကောင်ကိုပြန်ပြီးတော့ on လုပ်လိုက်မယ်အဲဆိုသူကနည်းနည်းလေးမောင်းသွားပါတယ်ဒီနေ့အပြည့် contract ပူပြီးတော့များသွားတာပေါ့နော်ပြီးတော့မှာတော့ကျွန်တော်ဒီမှာလမ်းပြောတစ်ပင်လမ်းပြောစိုက်ခဲ့တယ်အဲ့တစ်ပင်ဘာကြောင့်စိုက်ရလဲဆိုရင်ကျွန်တော်ဒီမှာရှိနေတဲ့ resolution မကောင်းတဲ့တစ်ပင်ကိုကွယ်ချင်တဲ့အတွက်ကြောင့်လမ်းပြောစိုက်ခဲ့တာပါဒီမှာလမ်းပြော clean နေရမယ် Okay အဲ့ဒါပြီးတော့မှာတော့ကျွန်တော်ဒီရှေ့မှာတစ်ပင်ချိုးထပ်ပြောထည့်ခဲ့သေးပါတယ်ကျွန်တော်ဒီတစ်ပင်လေးပါဒီတစ်ပင်ဆိုရင်ကျွန်တော်ဒီ grass ရပေါ့နော်ဒီရှေ့မှာလမ်းပြောစိုက်ထားတဲ့ပုံစံလေးပေါအောင်လုပ်ထားပါပြီးတော့သူကအရွက်လေးပဲနည်းနည်းလေးပေါ်တဲ့ပုံစံလေးလုပ်ထားပါကိုနေတဲ့ကိုကြိုက်တဲ့နေရာလမ်းပြောရွှေ့ပြီးတော့ဒီမှာတစ်ပင်လမ်းပြောစိုက်လို့ရပါတယ်ကျွန်တော်မရွှေ့တော့ပါဘူးကိုကြိုက်တဲ့နေရာလမ်းပြောရွှေ့ပြောထားပါအမျိုးလုပ်ပြီးတော့မှာတော့ဘောင်းစီကျွန်တော်ဒီတစ်ပင် share ကလည်းဘောင်းစီကျွန်တော် PSD file ရဲ့ဒီမှာလမ်းပြောပါလာပြီးသားပါဒါပေမဲ့ရွှေ့ရဲ့နေရာမှာကြည့်မယ်ဆိုရင်သူက share ကနည်းနည်းလေးရှည်လေးပေါ်မှာပါတနည်းအားဖြင့် share ဒီပေါ်လဲလမ်းပြောကြတင်ပါတယ်အကြောင်းကျွန်တော်ဒီကနေပြီးမှ share တွေပေါင်းစီဒီပေါ်မှာလဲtransform လုပ်ပြီးတော့လမ်းပြောထည့်လိုက်ရပါတယ်ဒီပုံစံလေးပေါအောင်ပါအဲ့ဒါပြီးတော့ကျွန်တော်ဆက်လက်ပြီးတော့ဒီ ancient မှာ grass လေးလမ်းပြောထည့်ခဲ့ရပါတယ်ဒီ grass လေးပါ Okay ဒီမှာဆိုရင် grass လေးပေါ်နေပြီ Okay ဒီ grass လေးပေါ်နေပြီပြီးတော့ပေါင်းစီဒီ grass ဆိုတဲ့သဘောမကျပါဘူးအဲ့တော့ကိုက grass တွေဆက်တဲ့ချိန်ကျရင်ပို့ပြသဘောကျနေလမ်းပြောစိုက်ပေးပါ Okay အဲ့ဒါပြီးတော့ကျွန်တော်ဒီဘက်မှာလဲ grass လမ်းပြောထည့်လိုက်သေးတယ်ပြီးတော့ဒီမှာကျွန်တော်ဒီအစွန်းလေးမှာလမ်းပြောတစ်ပင်လေးလမ်းပြောထည့်တယ်ပြီးတော့အဲ့တစ်ပင်အောက်မှာခြုံမုံငယ်လေးပုံစံလေးလမ်းပြီးတော့ထည့်လိုက်သေးပါတယ်အဲ့တော့အဲ့ဒါအားလုံးအားပေါင်းစုကျွန်တော် PSD file ဝယ်ထားတဲ့ထဲကနေပြီးတော့လမ်းပြောထည့်ထားတာပါအဲ့တော့ကိုကမကြိုက်ဘူးဆိုရင်အဲ့ဒါတွေကိုလမ်းပြောမထည့်လဲဘာမှမဖြစ်ပါဘူး Okay အဲ့ဒါပြီးတော့မှကျွန်တော်ဒီ ancient မှာပါဆက်လက်လုပ်ခဲ့သေးလဲဆိုရင်တစ်ပင်လေးပေါ့နော်တန်းစီပြောစိုက်ထားတဲ့ပုံစံလေးလည်းပေါအောင်ဆိုပြီးတော့ကျွန်တော် PSD file နေပြီးတော့ component တချို့လမ်းပြောထည့်ခဲ့သေးပါတယ်အဲ့တော့ကျွန်တော်တို့ဒီ file လေးပါ Okay ဒီမှာမြင်တဲ့အတိုင်းပါပဲဒါ PSD file ကနေပြီးတော့ယူထားတဲ့အတွဲလိုက်စိုက်ထားတဲ့အပင်လေးပါတတိထားပါဒီကောင်ကိုထည့်တဲ့ချိန်ကျရင်ကျွန်တော်တို့ AN perspective နဲ့လမ်းပြောကိုင်းညီရမှာဖြစ်ပါတယ်အဲ့ဒါပြန်တော့မှကျွန်တော်ဒီပေါ်မှာတစ်ပင်လေးအတူရှည်လေးထပ်ပြောစိုက်လိုက်ပြီးပါတယ်အားလည်းပေါင်းစင်ကျွန်တော်တို့ကဝယ်ထားတဲ့ PSD file နဲ့လမ်းပြောထည့်ခဲ့တာပါဒီမှာ click လမ်းပြောနေလိုက်မယ်ဒီမှာမြင်တွေ့ရတဲ့အတိုင်းပါပဲ Okay အဲ့ဒါပြန်တော့မှကျွန်တော်ဒီဘက်မှာဒီ rock လေးနဲ့နည်းနည်းသဘောအကြောင်းဆိုပြီးတော့ကျွန်တော် rock လေးလည်းလမ်းပြောထည့်ခဲ့ပြီးပါတယ်
okay ဒီမှာ rock လေးလမ်းပြောထည့်ခဲ့ပါတယ်အဲ့တော့ဒီဟာပြီးရင်တော့မှကျွန်တော်တို့အိမ်ရှိမှာကြည့်မယ်ဆိုရင်နည်းနည်းလေးတန့်ရှင်းနေတာတွေ့ရပါတယ်အမှန်တကယ်ဆိုရင်တော့သဘောမကျပါဘူးဘာကြောင့်ဆိုရင်ဒီမှာတစ်ပင်အများကြီးစိုက်ထားတဲ့ပုံမှာအရွက်ကျွေလေးတော့မှတစ်ဖက်နှစ်ဖက်မရှိဘူးဆိုရင်ဒါဒီသဘောမကျတဲ့အခြေအနေလို့ပြောလို့ရပါတယ်အဲကြောင့်လည်းကျွန်တော်မလုပ်ခဲ့လဲဆိုရင် PS5 ကနေပြီးတော့အရွက်ကျွေလေးသွားပြီးယူရဲဒီပြည့်ချိန်ကြာကျွန်တော်ဒီမှာလမ်းပြောထည့်ခဲ့သေးပါတယ်ဒီမှာ clinic ပြောဖွင့်ပြမယ်ဒီမှာဆိုရင်ကျွန်တော်အရွက်ကျွေလေးလမ်းပြောထည့်ထားပါတယ်ပြီးတော့ဘာဆက်ပြောထည့်ထားသေးလဲဆိုရင်ကျွန်တော်ဒီဘက်မှာလေးလမ်းပြောထည့်ခဲ့ပါတယ်ကျွန်တော်ဒီမှာလမ်းပြောဖွင့်ပြပါမယ်ဒီမှာလမ်းပြောထည့်ခဲ့ပါတယ်ထည့်ပြချိန်ကျရင်ကိုကဒီအရွက်ကျွေလေးတွေကိုအရင်ထင်းထင်းမမြင်ချင်ဘူးဆိုရင် select မပြေသူက opacity ကိုလမ်းပြော short လို့ရပါတယ်ကျွန်တော်ဆိုဒီမှာ opacity block ထားအောင်ဆိုရင်90ပဲထားထားတယ်ကိုအနေနဲ့ပြည့်ပြည့်သားမြင်ချင်တယ်ဆိုရင် 100% လမ်းပြောထားလို့ရပါတယ်အဲဆိုရင်သူကလုံးဝပြည့်ပြည့်သားမြင်ရမှာဖြစ်ပါတယ်Okay အဲ့ဒါပြီးနောက်မှာတော့ကျွန်တော်တို့ဒီမှာရှိတဲ့အုတ်နေရံနဲ့ပြီးတော့ဒီမှာရှိနေအုတ်နေရံတွေကိုကြည့်မယ်ဆိုရင်တော်တော်လေးတန့်ရှင်းနေရပါတော့အမှန်တကယ်ဒီ grass တွေထည့်ထားရဲဆိုရင်ဒီအုတ်နေရံတွေကပေါင်းစင်နည်းနည်းလေးညစ်နေတင်ပါတယ်အဲကြောင့်လဲကျွန်တော်ဘာလုပ်ထားလဲဆိုရင်ဒီမှာအပေါ်ဆုံးမှာ layer တစ်ခုလေးလမ်းပြောယူထားတယ်အဲ layer လေးကိုကျွန်တော် 50% green နဲ့လမ်းပြီးတော့ fill လုပ်ထားပါတယ်ဒီမှာဒီပုံစံလေးပါဒီမှာ normal ပြောင်းလိုက်မယ်အမြင်ပြောင်းပြီးအချိန်ကျတော့ကျွန်တော်ဘာဆက်ပြလုပ်ထားလဲဆိုရင်သူ့ကိုblending mode ကိုကျွန်တော်တို့ overlay လမ်းပြောပြင်ထားပါတယ်အချိန်ကျရင်သူဒီ color လုံးဝ effect ဖြစ်မှာမဟုတ်ပါဘူးအဲ့အပြင်တော့မှကျွန်တော်ဒီကနေပြီးတော့ band လေးကိုယူရဲယူပြီးအချိန်ကျတော့ကျွန်တော်ဒီမှာ left click လေးဖိပြီးတော့နည်းနည်းလေးညှိအောင်ဆိုပြီးတော့ကျွန်တော်တို့ဒီမှာbrush တွေနဲ့လည်းမျိုးပို့လိုက်ပါတယ်အဲ့တော့ဒီမှာမြဲနေပါပဲဒီရှင်းမှာဆိုရင်နည်းနည်းလေးညှိတော့ပါပြီOkay ကျွန်တော်အရင်ကတည်းကညှိအောင်လုပ်ထားတဲ့ပုံမှာဒီမှာတော့ဘောင်စိမ်းပို့ပြီးညှိတော့ပါပြီအဲ့တော့ကျွန်တော် keyboard ပေါ်ကနေ undo လမ်းပြောလုပ်လိုက်မယ်ထွင်းလကောင်ပဲဘောင်စိမ်းကျွန်တော်ဒီနေရာမှာနည်းနည်းလေးညှိတဲ့ပုံစံလေးပေါ်ချင်တယ်ဆိုရင်ဒီ band 2လေးအသုံးပြောထည့်လို့ရပါတယ်background ရှေ့မှာကျွန်တော် landscape design တွေအားလုံးပြီးရတော့မှာတော့နောက်ဆုံးလိုအပ်ချက်ကတော့တစ်ခုပဲရှိပါတယ်အဲ့ဒါကဘာလဲဆိုရင်ကျွန်တော် background မှာရှိတဲ့ sky လေးပါတော့အဲ့မှာရှိတဲ့ sky လေးကိုက PNG file နဲ့ raw render ကိုလမ်းပြောစိတ်ထားရဲဆိုရင်ကိုကြိုက်တဲ့ sky download လုပ်ပြီးလမ်းပြောထည့်လို့ရပါတယ်အဲ့လိုပေါင်းစဉ်ကိုကဘောနော်HDR image တွေနဲ့လမ်းပြောထည့်ပြီးတော့ sky တွေတုံထားရဲဆိုရင်ကျွန်တော်တို့ထည့်ရတာနည်းနည်းခံပါဘောနော်ကျွန်တော်တို့ဒီအောင်တွေကိုဖြည့်နေကက်လုပ်ပြီးလမ်းပြောထည့်ရမယ်အမျိုးချိန်ကြာရင်မထည့်ပါနဲ့ကျွန်တော်တို့ software တစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုရင်ကျွန်တော်တို့ဒီမှာ Lumina Neo ပါအဲ့ Lumina Neo သုံးပြီးတော့ကျွန်တော် click တစ်ချက်နှိပ်လိုက်တာနဲ့ပေါင်းဆိုရင်ကျွန်တော်တို့ရဲ့ background sky ကsecond ဘိုင်းတွေသူကပြောင်းလဲသွားမှာဖြစ်ပါတယ်ကျွန်တော်တို့ Lumina Neo ပဲသုံးပြီးတော့ sky လေးကိုပြင်ထားရှိပါတယ်ဒီမှာကျွန်တော်ပြင်ဆင်ထားတဲ့ sky လေးကိုလည်းပြောပြပါမယ် Okay တော့ပထမဆုံး sky တော့ကျွန်တော်ဒီ sky လမ်းပြောပြင်ထားတာပါဒါဒီနောက်ဆုံး final ကျွန်တော် image result လေးပါဒါတော့ပေါင်းစင်နည်းနည်းမိုးအုံနေတဲ့ပုံစံ sky လေးလမ်းပြောထည့်ထားတယ်ဒီကောင်ဆိုရင်ကျွန်တော်နည်းနည်း linear ပုံစံလေးလမ်းပြောထည့်ထားပါတယ်အဲ့တော့ sky လေးအားလုံးဒီကျွန်တော် click channel တာနဲ့ပေါင်းစင် Lumina Neo မှာလမ်းပြောပြောင်းလို့ရပါတယ်အဲ့တော့ SOS မှာကျွန်တော်တို့ကဒီ sky အပြင်ကျန်တာအများကြီးပဲပြောင်းလို့ရတာရှိပါတယ်ကိုယ့်ကိုယ်ပဲပြောစမ်းကြည့်ပါ Okay အဲ့ဒါပြင်တော့မှကျွန်တော်ဒီမှာဘာတွေလိုအပ်ချက်ရှိနေသေးလဲဆိုရင်ငှက်လေးလိုအပ်ချက်ရှိနေသေးတယ်အဲကြောင့်ကျွန်တော် brush လေးတုံးပြီးတော့ကျွန်တော်ဒီမှာငှက်လေးလည်းလမ်းပြောထည့်ခဲ့ပါတယ်ကိုနေတဲ့ဘောင်းစင်ကွက်ကို online နေပြီးတော့ brush တွေ download လုပ်ပြီးတော့လည်းလမ်းပြောထည့်လို့ရပါတယ်ဒါမှလည်းကျွန်တော်ဘောင်းစင် brush package တစ်ခုလုံးဝယ်ပြီးတော့ဒီမှာလမ်းပြောထည့်ထားတာပါအဲကြောင့်လည်းကျွန်တော်တို့ကဒီမှာလွယ်လွယ်ကူကူကျွန်တော်လမ်းပြောထည့်လို့ရတာပါပြီးတော့နောက်တစ်ခုပြင်ထားရှိသေးပါတယ်ဒီ sky လေးပါဒီမှာဆိုရင်ငှက်လေးကဒီဘက်မှာပြန်တက်နေတယ်ပြီးတော့ sky ပုံစံလေးကလမ်းပြောပြောင်းလဲပါပြီပြီးတော့ဘောင်းစင်ကိုက lighting လေးနည်းနည်းဘောင်းစင်ပြင်ချင်သေးတယ်ဆိုရင်ဒီမှာကျွန်တော် cup လေးလမ်းပြောထည့်ပေးထားသေးပါတယ်ကို cup လေးနဲ့ lighting လေးတွေကိုကြိုက်တဲ့အမောင့်ထားပြီးတော့ညှိလို့ရသေးပါတယ်အဲ့ဒါပြန်တော့ပါကျွန်တော်တို့ဒီမှာထပ်ပြီးတော့ဘာလိုအပ်ချက်ရှိနေလဲဆိုရင်ဒီမှာသူကမီးတွေတော့ထည့်ထားပါတယ်ဒါပေမဲ့မီးတွေကဘောင်းစင်သူက flower လေးမြင်ရပူပြီးတော့ကောင်းပါတယ်အဲကြောင့်ကျွန်တော်တို့ဝယ်ထားတဲ့ brush မှာပါရှိသေးတယ်ဆိုရင်ကျွန်တော်တို့က flower ဆိုတဲ့ brush လည်းရှိသေးပါတယ်အဲကြောင့်ကျွန်တော်ဒီကနေပြီးတော့အဲဒီ brush လေးသုံးပြီးတော့ဒီမှာအဲဒီမီး flower လေးပေါ်လမ်းပြောထည့်ခဲ့သေးပါတယ်Okay အဲ့ဒါပြန်တော့မှာတော့ကျွန်တော်တို့ဘာလုပ်လိုက်လဲဆိုရင် image အားလုံးကိုကျွန်တော်တို့ကဒီကနေပြီးမှsingle image ဖြစ်အောင်လုပ်လိုက်တယ်ပြီးမှပေါင်းဆိုရင်ကျွန်တော်တို့က filter ထဲသွားမယ် camera raw ကနေပြီးမှဒီ image ကိုနည်းနည်းပါထပ်ပြီးတော့အရောင်လေးရင်းချင်တာပြီးတော့ပေါင်းဆိုရင် contrast လေးထပ်တင်ချင်တာကြိုက်တာလုပ်လို့ရပါတယ်အဲ့တော့ကျွန်တော်ဒီနေ့အဖြစ်ကျွန်တော် post production လုပ်ခဲ့ခြင်းဖြစ်ပါတယ်